ဒီနေ့ကိုကျွန်တော်တို့ရဲ့ကိုယ့်ရဲ့နှလုံးသားကိုကိုပြန်စစ်ဆေးဖို့လိုတယ်မညာတန်းပေါ့ပုံမှန်လင်းလင်းကိုကိုကိုပြန်မေးဖို့လိုတယ်ဖခင်ကတကယ်ပဲကျွန်တော်တို့တချင်းဆိုကောင်းတာနဲ့အတီးခတ်ကောင်းတာနဲ့စပီကာတွေဆက်ချိန်တာတွေကောင်းတာနဲ့ပဲဖခင်ကအာရှယ်ပဲကွာလို့ဖခင်ကကျေနပ်သွားမှလားဖခင်ရဲ့ value system ဖခင်ရဲ့တန်ဖိုးထားပုံဟာလူတွေနဲ့မတူဘူးဆိုတာကျွန်တော်တို့မမေ့ဖို့လိုတယ်လူကြားတယ်လို့ဖခင်မကြားဘူးလူကျေနပ်တယ်လို့ဘုရားမကျေနပ်ဘူးဆိုတော့ကျွန်တော်တို့ကဘုရားဘာကိုကျေနပ်တယ်လဲဆိုတာကိုအရင်ဆုံးကိုယ့်ကိုယ်ကိုပြန်မေးဖို့လိုတယ်ဆိုတော့လူဟာတဲ့မိမိကျင့်သောအကျင့်တို့ကိုနှစ်သက်တယ်ထာဝရဘုရားမှုကစိတ်နှလုံးကိုချိန်တယ်ဆိုတော့တိစိတ်နှလုံးကိုဘုရားချိန်တဲ့အခါမှာဘာတွေနဲ့လေးနေတာဟုတ်လားလေးတော့လေးတယ်ဘာလေးဘယ်ဘက်ကလေးနေတာလောကဘက်ကလေးနေတာလားဇာတိဘက်ကလေးနေတာလားလူမျိုးရေးကလေးနေတာလားဂိုင်းကနကလေးနေတာလားဖះကချိန်တဲ့အခါမှာဖះကိုချစ်ချင်းဖះရဲ့နှုတ်ကပတ်တော်ကိုတန်းတားခြင်းဖះရဲ့ကောင်းမြတ်ခြင်းကိုစင်ကျင်ခြင်းနဲ့ကျွန်တော်နှလုံးသားထဲမှာအလေးချိန်စီးနေတာလား